ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်မှာတည်င်းကျွန်းလဆန်းတရနေရစပြီး၁၈ရက်ကြာကျင်းပလေးရှိတဲ့အင်းလေးဖောင်တော်ဦးဖေဟာဒေတာစာရီချွတ်ချီတုံမှုတဲ့ပွဲတော်အခမ်းအနားကိုထုံတန်းစင်လာမပြတ်အချင်းချင်းကျင်းပခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်။နှစ်စဉ်ကျင်းပတဲ့ဖောင်တော်ဦးဖေဟာဒေတာစာရီချွတ်ချီတဲ့ဖျားပွဲမရှိတာကိုဗစ် -19 ကပ်ရောဂါစတင်ဖြစ်ပွားခဲ့တဲ့2020ခုနှစ်ကနေအခု2022ခုနှစ်စတင်ဘာလ25ရက်နေ့အထိ3နှစ်တာရှိပြီလို့ဒေတာခန့်တွေကပြောပါရယ်3နှစ်တာကာလအတွင်းအချင်းချင်းကျင်းပခဲ့ရတယ်လို့ဖောင်တော်ဦးဖေယာနာကဒေတာခန့်တွေကပြောပါရယ်ပုံမှန်တော့အင်းလုံးဟိုဘယ်လိုပြောမေယိုဖလာလို့ဖြစ်နေရလေဒီကြွားတဲ့အချိန်တော့အကုန်လုံးပျော်တာပေါ့ပျော်တယ်နောက်ဖျားကြွားတော့ဟိုကံကောင်းခြင်းနေလာတာပေါ့ဖျားကြွားတဲ့ရွာတွေအကုန်လုံးအဲ့လိုမျိုးပြီးရင်ဖျားကြွားတဲ့အချိန်ဆိုရွှေလည်းကတ်လို့ရတယ်အခုကဟိုဖောင်တော်ဖျားပေါ်မှာကျတော့ကတ်လို့မရဘူးရွှေကပိတ်ထားတာဒေတာစာရီမကြွားချီနိုင်တဲ့2020ခုနှစ်ကနေ2021ခုနှစ်တာကာလတွေအတွင်းဖောင်တော်ဦးဖေဟာရုပ်ပွားတော်မြတ်မပါဘဲကိုစားငါတဘောနဲ့တခြားရုပ်ပွားတော်မြတ်တွေကိုအစားထိုးကဖျားဆွဲလေတချို့ဖောင်လေအငယ်တွေနဲ့ကြွားချီပြီးအချင်းချင်းကျင်းပခဲ့ကြရတယ်လို့ဦးအောင်စုံမိုးကပြောပါတယ်။ဒါပေမဲ့အခု2020ခုနှစ်စတင်ဘာလ25ရက်နေ့မနက်ကကျင်းပတဲ့အခမ်းအနားမှာဖုံတော်ဦးဖေဟာကိုစားရုပ်ပွားတော်တွေရွှေအင်းတိမ်ဒေတာအထိကြွားချီခြင်းမရှိဘဲဖះရှိမှပဲလာပင့်တဲ့တဘောတရားတစ်ခုအနေနဲ့အချင်းချင်းပြီးပြုလုပ်ခဲ့ရတယ်လို့သိရပါဗျ။အခုဒီနှစ်ကတော့မကြွဘူးမနှစ်ကတော့အင်းတိမ်ဒီဟိုဖောင်ငယ်နဲ့ကိုစားငါးဆုံးကြွားတယ်ဒီနှစ်ကတော့မကြွဖြစ်ဘူးအဲမနှစ်ကဖះရှိမှအဲဆွဲလေဆယ်စည်းလောက်ပေါ့ဆွဲလေတွေလာကျူတယ်လာကျူတာဆိုမဲ့အင်းတိမ်လည်းမတော်ဘူးဖះရှိမှပဲလာလုံကြတယ်ဒီလိုအချင်းချင်းကျင်းပတဲ့ဖောင်တော်ဦးဖေဟာဒေတာစာရီကြောချီချင်းပွဲတော်ကိုခိုးဝေစကူမဖြစ်ခင်ကဖះဆွဲလေတွေစွန်းတော်ကြီးဖောင်လေတွေဓမ္မစကြဖောင်လေတွေနဲ့ရွှေအင်းတိမ်အထိကြောချီပြီးစီကားတိုင်းမြိုက်စွာကျင်းပခဲ့ကြတာဖြစ်တယ်လို့သိရပါတယ်အခုနှစ်မှာတော့ခိုးဝေယောဂဖြစ်ပွားမှုအခြေအနေရော့ကျနေပေမဲ့ကုံစင်းလုံးမြင့်တက်မှုတွေကြောင့်လူဒန်းတူတွေလည်းမရှိသလောက်နေပါကဖောင်တော်ဦးဖះကရွှေအင်းတိမ်အထိမကြွနိုင်တော့ဘဲပွဲတော်ဟာဖះရှိမှပဲပြီးစီးခဲ့ရတယ်လို့နီးစက်ရရွာခံပီတူတွေကပြောပါတယ်အင်းလေးဖောင်တော်ဦးဖះတေတဆာရီကြွချီတဲ့အခမ်းအနားကတည်င်းကျွတ်လဆန်းတရက်နေ့မှာရွှေအင်းတိမ်ကိုစတင်ကြွချီပြီးအင်းလေးတခွင်23ဌာနကို18ရက်ကြာကြွချီပြီးနောက်လာပြည့်ကျော်3ရက်နေ့မှာယတနာဆန်ကျောင်းတော်ကိုပြန်ကြွဝင်ကပြီးဆုံးတာဖြစ်ပါတယ်